အားလုံးပဲမင်္ဂလာပါဒီနေ့နဲ့ကောင်းကြီးတကားဖွင့်စီစဉ်ကနေပြီးတော့ပြန်လဲကြိုဆိုပါရယ်စီစဉ်တဲ့သူချိန်တိုင်းအားလုံးကိုဖျားရှင်လက်ထဲကိုစက္ကန့်အနှံ့ကြပါစို့ဤတော်ရရှိဖတ်မြတ်ဆက်သောဖျားသခင်ဘုရောကိုကျေးဇူးတင်ပါဤဖတ်ဤနေ့ညတာလုံးမှာကောင်းမှုစွာအိဆဲမကဤနေ့နဲ့မှလည်းကျမ်းမစွာဖြင့်နှုတ်ထားသောဖြင့်ဘုရောပေးသောကြောင့်ဘုရောကိုကျေးဇူးတင်ပါဖျားသခင်ဤနေ့ခရစ်ရှင်ဖျားသခင်ကောင်းကြီးပေးသောနေတဲ့တူတူတကွဝိုင်းမြတ်စွာချီးမကုတ်ခွေခြင်းဝိပုခြင်းပေါ်မှာခရစ်ရှင်ဖျားတူပါရှိတော်မူပါဆုတောင်းပတနာပြုခြင်းခရစ်ရှင်ဖျားသခင်ထံမှာစက္ကအနံ့ခြင်းနှုတ်ဘတော်မှာဆိုက်ချိန်တိုင်းအားလုံးကိုလက်တော်ထဲမှာစက္ကအနံ့ပါလေဖျားသခင်ကိုရောဖျားဒီနေ့ခရစ်ရှင်ဖျားကောင်းကြီးပေးလေအလုံးလုံးမီဖြစ်သောကြောင့်ကိုရောကိုယေရှုတင်ပါတယ်ခရစ်ရှင်ဖျားသခင်လက်တော်ထဲမှာလုံးစုံကိုအနံ့တဲ့အခါမှာသက်ရှင်တော်မူသောယေရှုဖျား၏နာမတော်မြတ်၌ချီးမွမ်းစက္ကရင်အနံ့ကိုကိုယ်ကြပါဖျားသခင်အာမင်ဘုရားရှင်နာမတော်ဘုန်းကြီးလက်မင်္ဂလာရှိပါစေခရီးနန်းနဲ့မှလည်းကျွန်တော်တို့အတူတူပါပေါ့နော်ချီးမွမ်းနိုင်ဖို့ကိုယ်ခွင်နိုင်ဖို့အခွင့်ဘုရားရှင်စီရင်ပြင်ဆင်ပေးတဲ့အတွက်ဘုရားခင်ကြီးစုတော်ကိုအထူးပဲချီးမွမ်းပါလေကျွန်တော်တို့ဥစ္စာပထမတခြင်းလေးတစ်ပုဒ်တည်ဆူရအောင်ပေါ့နော်ယေရှုကြောင့်သာဆိုတဲ့တခြင်းလေးကြောင့်အားလုံးလည်းရပီတာဖြစ်တဲ့အရာရာဟာကိုရောကြောင့်တခင်ကြောင့်ကျွန်တော်တို့ကောင်းချီးမင်္ဂလာလေးခံစားခြင်းဖြစ်ပါလေချီးမွမ်းရအောင်ချီးမြှောက်ဖြစ်ပါလေဒီနေ့ပေါင်းဝင်ရရှိတော်သူများမချူမရင် good morning ပါဆရာဦးညွတ်င်း good morning ပါဆရာတင်နေတာလီပေါ့နော်မြုတ်ကဘောမင်္ဂလာပါဆရာမမီနာသိန်းမင်္ဂလာပါလို့အတူတကွာဒီနေ့နဲ့နဲ့မှလည်းကျော်ပေါင်းဝင်ရတဲ့အခွင့်အတွက်ဖခင်ရဲ့ကြီးစုတော်ကိုအထူးပဲချီးမွမ်းပါလေဒီနဲ့နဲ့နှုတ်ကပတ်တော်ပေါ့နော်တော့ခံယူပြီးတဲ့အခါမှာဆူတောင်းဆရာရှိသူများကိုဆက်လက်စုတောင်းပါနိုင်ဖို့ဖြစ်ပါလေအားလုံးပဲမင်္ဂလာပါဘုရားရှင်ရောက်တိုင်းပေါ်မှာကောင်းချီးပေးပါစေအာမင်ဒီနေ့နာနဲ့မှာကျမကိုဘုရားသခင်ကကောင်းတဲ့အစားအစာလေးကြွခဲ့
没有些人呢，怎么杀个呀？怎么杀来看嘛？怎么搞呢？是吧？哥，怎么看啥样来看嘛？对面那个嘞，最近那批的，你嘛现在用几多药水在我嘞？怎么变来不了？最近那批的，怎么看一下的压力啊？把嘞是不是？拍下子看看，怎么说药水在我，偏了钱卑鄙，是嘞？压力呢？不咯？怎么个破表的压力个变来不了？ 我应该背进嘛嘞，那个不着过，那个继续加吧，走。先啊，快问，看你识的，俺爱识的嘛。就阿龙对比他去办嘞，第识的嘛是的，阿江雅那个罗，马瑞马达拉斯鲁苏嘞，毛那么都要讲没去的。第江雅嘞，就阿龙来对比他去办嘞，第泰个那边罗。 都冇拉住江湖，起码年个表表姐妈嘞，起码基本上现在看也修那几年的米家是撇的，但看也修也第二个那条呢，都是撇的，也就拉来看嘛，都是不办木的事的，所以木的事的，将有木的事的，但看也修那新的来起码咯，都是看意思呗。 爸妈别在那么修，他肯修下不来的，起码，他说妈别在那待着，你别在那干吧嘞，是不是？对嘛，那时候没见妈不？你压过来，他肯修过，不要来看嘛，他肯修对的。妈，那时候没见妈嘞，起码，他偏偏呢，对着嘞。 在哪里看嘛？都是你那不睡觉的，我睡觉的。路对过了，哎妈，家家么他，都是把路嘞。我问你的卡嘞，不比的看嘛，叫古人嘛，太比了，背来打撇的。提前嘛，都是一样玩的呢，不睡呢。对嘛？基本上是希望快问看你识的，俺爱识的嘛。 他看也修不改，基本属于那拉手个爱表里那撇的。如白伢罗对比，他看也修个，俺二伯也先撇的，龙庙前白奶奶先撇的，铁路前白奶奶先撇的。他嘛基本属于俺爱识的嘛，俺若水拉手的爱表一，都个脑筋弄啊，俺大米糊没那么一，他嘛基本属于。 他看也修个，他是爱表的嘞，多阿表咯，诺阿嘞，爱表嘞都个诺阿嘛撇的，不如诺阿嘞，啊，单只见嘞，诺不言转，陪下子看看，楼上嘞是吧？对呀，你嘛基本首先，对呀，你嘛嘛大个咯。 他看也修要来比是吧？对来看嘛，他看也修个，那时候一表不，那不都奶奶拿来看嘛？他看古时候写了，来也写那边，奶奶边，他们他看也修办一下咯，都楼上写下过，都楼上来说对下来，楼办一下咯，叫来写没写了不？ 爸妈没洗着，他们陪伢办一家咯，阿公妈啥不了，老老大撇的。他妈基本说些，也许个嘞，等你有脸，偏是给一包阿奴着，我明伢来米，阿表皮么好老虎，没那么意。他妈说不了，基本说脱卡，带了老多衣，等家嘛照顾学家衣。他妈，他看也许个，把他妈捂着。 也修过，那时候过，考不严重，被他的照顾睡来打撇的，被他的照顾睡来打撇的。这么说，有时间也，有几度有时间也得打的嘛。文件也也白嘛，被收你的压力，打死你的压力，被压力写的嘞，这压力过，学不严重，你叫那老大的过学不严重。 陪伢子看看，路上写下撇的。
Padahal usul dijauh nalung taka, macam ni mesu lusi no. Payah ya tanggulai jama mabu. Payah tu keng korale ti mabu. Aika macam ni lejut di music leka. Jauh mabe si ni leka ma, bama. Macam ni nalung taka ma si lejut di jaga lo. Payah tanggul macam ni. Payah tu keng korale macam ni mu. Di jago sulit dek kama ma, payah ya tangku, jangan nak cipar. Angin lezat tu ma, lalu cuy lalu ciri tane hek koramu ini di mata kini juga, lalu cuy lagi, kini juga korai pi. Cuma lu yang sini ya terdapat ma, payah kenga, ibu ni ye nolong dah di dulu, nolak payah keng cipar. Di mana jemaah susah, hanya ia kanji cawse, engkau dia mah. Dan taro lelo, dan ia leh yau lari. Taro piah i bondo di, dan bama potong leh si i. Jisu lo, ni jiri mamai ku pula lemi. Tutar to mamai di lumia ku pula lemi. Dodo le, dan i bama taro piah di potong nomu ye. Bondo di, dan i bama kesha le si lemi. Di mana, taro. Lema, ting le yau labi, payah bondo. Tiap hari, balau betutan ni dek, yari siapa si, di yari ku, sulai pa, payai pa. Balau bet pula ni dek, mau lu jipi pa si, di yari ku, payah bilai pa. Lama dah le, payah kene tu, cemaru, tu ya macam de, payah kene tu jini tu, amit ayah pun ayah macam de. Lazu ku, kalai dek kama. Lazu ni ne tu tak hebat le. Tapi macam tu ye, patah le iya ni ka, kawan ni cerap ti, aku ulung ha, patah le. Di iya ni ko tu kehisu ka bapio le, pilai ba. Di iya ko pilai ba, pilai kama. Lazu ka tu kehisu ko ni mizu kala, tu kehisu si ko xiaonai na pide. Cuma lu wenye iya pe ma. Yang jitu yang sudah ada dalam mah, pariga cuma rugu, memilih naik awal ni le, memilih naik awal kasih ni le, pariga cuma rugu, soal mu apa hulun ni le, tak kira juga pelu de siap siapa le, rasa malu, pihak kena cuma rugu itu orang dalam dahku, nule pihak ke pihak lu, cuma rugu pelau ni le, yari ku le, pelu pipai ni.写别的，要写都在唱嘛。当地的那个六里一干嘛，六家里面，偏偏六的都个六千块五，写了别把的，六千块五写的，对嘛？我们原来按北楼里的压力，第一在大的嘛，把的写的嘞，都是把个亏不落钱，没钱难进。 再多钱，多少人家出钱，底下的个个个，其他人看啥呀？这就是那些，每到山里的下里个个个其他的，底下的个个个人其他人，底下的个偏路不严重，配合的看个，陆续在批的。怎么如果偏路在多个，怎么如果偏不严重，个个人其他的也过来偏偏不严重，路话嘞。 铁路家路表来看嘛，拉住嘛，把他的家里阿龙哥铁路来的，拉住个，他开始呢，对伢来批的，把他拿着了嘛，都得把的，这路都一边伢过路都给路，这路都一边伢过来，路中吧，都得把哈，这马路一边过路都路，这马路过来，都得把一边过路不，平安是看个路西家批的，那咱们路，这马路太忙，去弄他的家里，去给没收银了。 六婆也对，拍下来不也对，拍下子看个六七家批八的，拍照不批来吧，学不来吧，妹妹奶奶也，家事呢也来，拍不来吧，再看耶稣个，第一下的，轮苗皮的看妈妈，再看耶稣呢都端来不也对，六七的拍子看批八的，新路家快问看伊十个，俺那十个娃呢都在嘛，别的你们有阿妈写的。
เนี่ยก็เลยจะหูอารมณ์เลยตีพิจารณาไปเนี่ยก็เลยก็ชินเอาท่าเลยแต่เป็นเราเนี่ยก็ตัวไปแล้วพี่ลูกใครเนี่ยแต่โน้ตใช่ไหมใช่เลยจ้าตัวว่าเนี่ยก็เลยก็ตัวเลยไหมเนี่ยจู่ก็พี่เด็กข้ามาตะเคียนก็ไม่ไหมมาลูกพี่อะไรอะไรข้ามาเงยตัวจะเดี๋ยวมาตะเคียนลูกชีดีหูจะเจ้าจ้าล้อตะเคียนลูกชีบาร์เลยแต่ยังจะจ้า จะมาเอตตาอารมณ์เอตตาโก้ตะเคียนยิ่งสุขอารมณ์ชีบาร์เลยแต่จำรู้ตะเคียนยิ่งช่วยเนี่ยดูตัวไหนบุญยันด้วยจะมารู้มาชีนองท่าได้ยังไงก็เพียมาพิเดไปสมุริโก้จะมารู้เพียมาพิบาร์เลยมาเจ้าเนี่ยนั่งลงท่าได้ก็ช่วยยามาพิเดแต่งานเดียไปดูเอตตาได้มาช่วยใครเนี่ยข้ามาจงจีจีเนี่ยตัวยินเนี่ยก็ สิ่งกูช่วยหน่อยเนี่ยพยายามเอาไปอ่ะจะกูเทศาสตร์ตัวอย่างเองส่วนตัวอย่างลาซูยัดตัดได้มาตัวกูชี้นำทางได้ยังไงไปสมุทรอาลูกูพี่เราไล่ไปเลยพี่ได้ข้ามาตะเคียนชูเนี่ยตัวไหนเนี่ยไม่มีอัตตาได้มาเลยยินดีชี้นำทางได้ยังไงไปเรื่อยๆเลยแต่ชี้นี่จะบอกสิ่งเนี่ย เนี่ยเนี่ยเด็ดใจดีด้วยกายสีตาเลสีนี่จะมารู้แต่ได้ไหมเนี่ยเนี่ยเด็ดใจนี่สิเด็ดมันมีเนี่ยเด็ดใจนี่สิเด็ดเนี่ยเนี่ยเด็ดใจนี่ก็ชอบเพียรตัวเลยมันมีเนี่ยเด็ดใจนี่จะมารู้เสียมาไปไหนดีเด็ดใจนี่กูชอบเพียรพยายามด้วยจะมารู้การทาร์เรียนี่ก็ผ่านไปไหนเลย การทาร์เรนยานี่ก็พลาดเราทุนนี่ไปเลยจะมารู้ที่ยาเรกูเพื่อชาบียาเดลี่ดีเสียดีอาเจียมยูมิวมาเก้าเนี่ยยามมันเนี่ยกูเสียมาไปนี่สุดเสียเนาะพยานเนี่ยด้วยบุญด้วยจะมารู้ก็วินิจฉัยเด็ดที่ยาเรอารมณ์ใจชอบยี่เด็กข้ามามาพยานเนี่ยจะมารู้ด้วยไหนมาพี่เด็ดแต่จะมารู้พยานจะเข่งอ่ะจะมารู้ด้วยแต่เป๋ไปรอต้องแก่ละแต่ช้ำเขาเบา จมารู้กูชิลลุงลุจมารู้ยังดีใจนี่กูพี่กูเข้มบุญยันด้วยพยายามตะเคียนก็ตัวนั้นไม่ต้องหายพ่อหน้าบุญยันตัวนี้ตัวมีดอกยื้อไว้แค่เนี่ยพยายามเก็บเชื่อไปแต่เจ้าจมารู้เนี่ยเนี่ยยาดีกูชอบเพียงเนี่ยดูมันมียาเนี่ยยาดีกูเลยจมารู้ยังชอบยี่บุญยันด้วยรู้บ้างเลยตะเคียนยิ่งชอบก็เจ็บปันนี่เนี่ยยาดีชีนองท่าเรื่อยจู่เลย ที่ยาเรก็จะพี่บีเนี่ยยาหลาเรก้ามาจู่จี้จี้พี่เด็กข้ามาจะขาเรก็กูชี้นี่ละพี่เด็กอันนี้ยาเรก็พี่ไล่เด็กข้ามามาลุ่มยาวเชียงคุยกูยาละพี่เด็กแต่เจ้าจะมารู้จะจ่าเรามาไปสู้นี่เรียยาเรมาไม่ดูกูเลยไปยาเรชี้นี่เลยพยายามจะเก่งกันอ้าวเอาไปอ่ะจะกูเนี่ยมีเสียบุญยาด้วยพี่เราไปนี่ละพี่เด็กลาสุลุ่มยาวตัวพี่ ตัวกูปัดหาเรียรีพี่ไล่ไปแต่คือยิ่งชุนเนี่ยดูไม่ได้ยาพ่อไหนเนี่ยวันนี้สอนเนี่ยดูตัวไหนเนี่ยจะมารู้ตัดจ่าเดี๋ยวมาเลยไปยาเรเนี่ยดูจะมารู้ตัวไหนเนี่ยไปเนี่ยยาเรชีเลยพยานเนี่ยตัวไหนไปไหมจะมารู้ชินเอาท่าเรียรีชีเลยไปสู้เนี่ยยาเรชีเลยมาเจอเรื่องนั้นลงตาเรียรีชีเลยที่ยาเรอารมณ์กูพยานนามาเนี่ยยายชูเปียพยานที่เข่งก็คนละเด็กเช่นพี่เด็ก จะมารู้พยาธิเกิดทำไมแต่จากกูอันไหนอ่ะกูจะบอกเนี่ยหรอกูเล่าสั่งลูกไม่ยันไหนมูพยาธิเสียงของอาเป้ปะจะมาแต่จากเดี๋ยวมากูรอกูรู้บาร์เรลูจะมารู้เนี่ยวันใครเนี่ยดูเท่าเดิมนั่งลงด้านเนี่ยพยาธิเกิดเสียมาดูเว้ยไม่สวยเนาะพยาธิเข่งอ่ะที่ยาดีกูพี่ลูกไปอยู่มากาเป้เนี่ยจะมารู้แต่จากเดี๋ยวมาพยาธิเข่งเนี่ยดูไม่ตายอ่ะพ่อไหนบุญยันด้วยพยาธิเข่งอ่ะเปลี่ยนเสียงไปหรอกกางจีไปเหมือนสุรากูจะมาเนี่ย ขันสายอะไรอย่างกูเปลี่ยนเลยไปอยู่เวงอ่ะไปเลยแต่จำมุตตะจ่าเรามากายันท่าเรียรีชี้ยินดีเผชิญอะไรอ่ะพยายามเขียนในตัวตัวเองอัตตะจ่าเรามาพยายามเขียนบุญดอกยาวจี้ฮะยาวสินีบีเขียนช้าสว่างมียาบุญยันด้วยจำมาดียาเรียเผยไปหรอพยายามเขียนไปเรื่องเดิมยาวเช่นแหลมบ่มาเช้าเช่นในตัวพยายามเขียนบุญดอกเผชิญอะไรตัวยาวสุดได้พิจารณาดูรู้จักมาเนเน นั่งเงี้ยขออาภิรุบาลเลยยาสไลม์มาพยาธิเก่งกังจีปีบาลสิอาเมน Thank you ขอสุดดาวเจ้ามุลี
ပါမှာဖြစ်တယ်ဘုံတော့ဥစွာပထမကျွန်တော်ကိုယ့်ရဲ့အတ္တကိုစက္ကအနန္တမုတ်အတွက်ကျွန်တော်တို့ပြင်ဆင်ရအောင်ဘုံတော့အထူးသဖြင့်ဒီနေ့နှုတ်ကပတ်တော်အတိုင်းဘုံတော့ဖရာသခင်နဲ့ကျွန်တော်ရဲ့ဈာမှာအကာစီဖြစ်စီတဲ့အရာပါများရှိတယ်ကျွန်ရနှလုံးသားမှာဖရာနဲ့ထိတွေ့နိုင်မှုရန်ဖရာဝန်နိုင်မှုလျော်နိုင်မှုရန်အတွက်အာယုစီတဲ့အရာတွေများပါလိရှိတယ်လဲဆိုတာကျွန်တော်တို့55စက္ကန့်လောက
ဲ့ခါမှာတော့ကျွန်တော်နဲ့ဖျားချားမှာပေါ့နော်ဝေးကွာစီတဲ့အရာဝိညာဉ်ရေးကိုထိခိုက်စီတဲ့အရာအားနည်းစီတဲ့အရာများရှိနေခဲ့မယ်ဆိုရင်အဲ့ဒီအရာတွေကိုကျွန်တော်ဖယ်ရှင်းနိုင်ဖို့အတွက်ဖျားရှင်ရှင်မှာကျွန်တော်ဆူတောင်းဖို့ခွန်အားယူဖို့ဖြစ်ပါတယ်15စက္ကန့်လောက်ကျွန်တော်မိမိအတ္တကိုညင်ဝတ်စွာနေပြီးခဏလေးဆန့်စစ်ရအောင်ရရှိဝိညာဉ်တော်ဖော်ပြခြင်းကြောင့်တက်တာမှာရှိပါလိမ့်မယ်အရင်လိုကြမ်းစာကိုအင်တိုင်းအားတိုင်းမဖတ်နိုင်တဲ့အရာလည်းရှိကောင်းရှိနိုင်တယ်အရင်လောက်စုမတောင်းနိုင်တဲ့အရာတွေရှိကောင်းရှိမယ်ဖယားနဲ့ကြောရမှာဖယားဝတ်နိုင်မွေးလျောခြင်းဆိုတဲ့အရာမှာအားနည်းသွားတဲ့အရာတွေလည်းရှိကောင်းရှိနိုင်ပါလိမ့်မယ်အဲ့ဒီအရာလည်းဘာလဲဆိုတာကြောင့်အတ္တမှာတွေ့မြင်လာနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ဖျားရှင်မျက်မှောက်တော်မှာအခုဝင်ပြီးတော့မှခေါ်အားတောင်းရအောင်ကိုရောနဲ့ဝေးကွာစီတဲ့အရာအလုံးကျွန်တော်အသက်တာကျွန်မအသက်တာကျွန်တော်မိသားစုကနေကိုရောဖယ်ပေးပါလို့လေဆန္ဒပြုရင်းနဲ့ဆုတောင်းဆက်ကပ်ကြပါစို့ဟာလေလုယာကောင်းမြတ်ဆုံးတော်ဘုရားကိုရောကိုကျေးဇူးတင်ပါတယ်ယနေ့နံနေ့အတွက်ကိုရောရှင်ဘုရားရဲ့နာမတော်ကိုချီးမွမ်းလေကောင်းချီးပေးပါတယ်ဖခင်ရဲ့ကျေးဇူးချီးမွမ်းပါရောရဲ့အလိုတော်ကိုရောရဲ့အကြံစီတော်ကိုစမ်းကျင်ပတ်ပြုမိတဲ့အရာတွေရှေရှိတော်မောင်းမှာကိုရောဝမမွေးလျော်ဖို့ရန်အတွက်အားနည်းခဲ့တဲ့အရာတွေကိုရောဝမမွေးလျော်ရမယ့်နေရာမှာအစားထိုးခဲ့တဲ့အရာတွေဟိုဘုရားဒီဟာအားလုံးအတွက်ကိုရောမျက်မှောက်တော်မှာပြန်လည်ပြီးလာပါတယ်ကိုရောဘုရားဒီဖြစ်လို့ကိုရောဒီသာတာမီအားလုံးတို့အတွက်ကောင်းဆုံးသောမိတ်ဆွေဖြစ်တော်တာမီအားလုံးတို့ကတင်တော်ရှင်သခင်ဖြစ်ပါ၏။ဘုရောဒီကောင်းဆုံးသောမိတ်ဆွေလည်းဖြစ်ပါ၏။ဘုရောကိုမြဲတမ်းသတိရဖို့ဘုရောကို၌မြဲတမ်းမွေးလျော်ဖို့ဘုရောအားဖြင့်သာဘဝအတ္တရဲ့အောင်မြင်ခြင်းပန်းနိုင်ကိုဆက်လက်လှမ်းပွားနိုင်ဖို့ဘုရောတွင်တင်တော်ကြောင့်ကျေးဇူးတင်ပါ၏။မာကျော်တဲ့အရာတွေခက်ခံတဲ့အရာတွေလွမြောက်ခြင်းချီနှောင်ထားတဲ့အရာတွေအားလုံးဘဝတုပိတ်ဆို့ထားတဲ့အရာတွေအားလုံးလုံးဝဖြည့်ဖြောက်ပြီးဒီကာလဘုရောရှင်ကိုရှင်းလင်းစွာမြင်ရဖို့ခွင့်ဘုရောပြောတဲ့အတန်ကိုရှင်းလင်းစွာကြားရဖို့ခွင့်ဘုရောရဲ့ဥဆောင်ရာနောက်ကိုတည့်တည့်မှတ်မှတ်လိုက်နိုင်ဖို့ခွင့်ချီနှောင်ရှိသမျှအရာအားလုံးကိုဘုရောတကူရောအဖြစ်ဖယ်ရှင်းပေးမှသာသနာတော်မူပါလွတ်လပ်တဲ့တတပေါ်ပါတဲ့တတလန်းဆန်းတဲ့တတဝိညာဉ်ရေးရမှာဒါ၍နှစ်ချိုက်တဲ့အတ္တဒါမီအားလုံးရဲ့တတမှာဝမ်းမြောက်စွာခံယူနိုင်ဖို့အကြောင်းဆက်လက်ပြင်ဆင်ပေးမှသာပါအသက်တာအသီးသီးမှာကိုရောနဲ့ဝေးကွာစီမဲ့အကြောင်းအရာမှန်သမျှကိုသခင်ယေရှုနာမ၌မောင်းထုတ်ဖယ်ရှားပယ်ဖြစ်ပါလေ။ရိုက်ချိုးပါလေဖေဟာ။ကိုရောနဲ့တာမီအမြဲတမ်းအနီးဆုံးမှာကိုရောဝတ်နိုင်မွေးလျောခြင်းအဖြစ်တခြားသောအရာဘယ်အရာမျှမရှိပါခက်ခဲသောကာလဆိုးရိုးသောကာလမှာကိုရောဝတ်နိုင်မွေးလျောခြင်းသည်သာတာမီအားလုံးအတွက်အကောင်းဆုံးဖြစ်သောကြောင့်ယေရှုတင်ပါလေ။ယနေ့ကိုရောမျက်မှောက်တော်သို့လာပါလေအသက်တော်အာရင်နေပေးပါဖေဟာ။ခွန်အားတွေပေးပါဖေဟာ။ကိုရောနဲ့ပုံပြီးယင်းဒီကျွမ်းဝင်လျက်ရှိလာမယ့်နေ့ရက်အတွက်ကိုရောပြောတဲ့အသံတာ၍ကြားနိုင်မှုနားများကိုကိုရောကောင်းချီးပေးပါ။မြင်နိုင်မှုမျက်စိများကိုကောင်းချီးပေးပါ။ယေရှုတင်ရင်သခင်ယေရှုဖျားနာမ၌အသက်တာများကိုပြန်လည်အနန္တဆက်ကပ်ဆုတောင်းကြပါ၏ဖေဟာ။အာမင်။ကျွန်တော်တိုင်းပြည်အတွက်ဆက်လက်ဆုတောင်းရအောင်ဆက်ကပ်ရအောင်မြန်မာနိုင်ငံတော်ကြီးဖျားရှင်ကောင်းချီးပေးပါ။ကျွန်တော်ဆုတောင်းရအောင်လက်ရှိအခြေအနေတွေခက်ခဲမှုတွေမွန်းချက်မှုတွေရှုပ်ထွေးမှုတွေအများကြီးရှိပါတယ်ဒါပေမဲ့ကယ်တင်ရှင်သခင်ယေရှုတပါးတည်းပဲရှိပါတယ်သူကကယ်မှာဖြစ်တယ်ကျွန်တော်ကတော့ဆူတောင်းမယ်ကျွန်တော်အော်ဟစ်မယ်အဲ့ဒီအတန်ကိုဖျားရှင်နားညောင်းမယ်ဖျားရဲ့အချိန်ဒီလဲနောက်မကြပါဘူးသူဟာကယ်တင်ရှင်ဖြစ်သည့်အားလျော်စွာသူ့ရဲ့နာမကိုတော့မထီမတ်မြင်ပြုခြင်းဘရောမှမခံဘူးဟာလေလုယာအရင်လဲကယ်တင်ရှင်ပဲအခုလဲကယ်တင်ရှင်ပဲနောက်နောက်လဲကယ်တင်ရှင်ပဲအပြစ်ထဲကပဲကယ်တာမဟုတ်ဘူးတမလွန်အတွက်ပဲကယ်တာမဟုတ်ဘူးခတ်သိမ်းသောဆင်းရဲခြင်းတွေကနေလဲကယ်တဲ့ဘုရားကမြန်မာနိုင်ငံကြီးရဲ့ဆင်းရဲခြင်းဒီဆင်းရဲခြင်းအမျိုးမျိုးဆင်းရဲခြင်းတွေကလည်းကယ်မဲ့ကယ်တင်ရှင်
ဖြစ်တယ်ဒါကြောင့်မြန်မာနိုင်ငံတော်ကြီးအတွက်ဖျားသခင်မြတ်မောက်တော်ထဲမှာကျွန်တော်ဆက်လက်ပြီးတော့မှာတိုးဝင်ပြီးဒီကာလဆုတောင်းဆက်ကပ်ကြပါစို့ ဟာလေလုယာကေတေရှေဖျာကိုရောကိုကျေးဇူးတင်ပါ၏ကိုရောနာမသာယုံကြည်လက်မင်္ဂလာရှိပါစေဒါမီရောက်စီတိုင်းတို့အထွတ်မျော်လင့်ချမ်းစီသည့်ထက်သာ၍ကောင်းသောအကျံစီအားဖြင့်ပို့ဆောင်ရပါဘုရားကိုရောရှင်နာမသာယုံကြည်လက်မင်္ဂလာရှိပါစေကိုရောရဲ့ချီးမြှောက်ခြင်းနဲ့ကိုရောရဲ့ကောင်းကြီးခံရမယ့်အချိန်နေနဲ့အနည်းဆုံးပါလက်ရှိဝင်ရတဲ့ဒီဆာမီပွဲဒီစစ်စေးခြင်း အားလုံးပဲဘုရားပါမီအားလုံးတို့ထဲမှာခွန်အားပေးပါဘုရားယတိနိုင်မှုစွမ်းအားတွေကိုပေးပါဘုရားရဲ့တကိုးနဲ့ပြည့်စေပါဘုရားရဲ့ကျေးဇူးနဲ့ပြည့်စေပါဒီကာလလေးကိုကိုရောနဲ့မိသားရောက်ဖွဲ့ပြီးတော့မှဘုရားကြော်လွားရဖို့အားအင်းနဲ့ပေးပါဘုရားဟောတက်ရှင်းနဲ့ဘုရားတိုင်းပြည်အတွက်လည်းကဲတင်ရှင်ဟာကိုရောပဲဖြစ်ပါလိမ့်မယ်ဘုရားရဲ့ဘွဲ့နာမကပင်လည်းကဲတင်ရှင်ဖြစ်ပါဘုရား ရဲ့ရဲ့ချာချင်းစင်ရဲ့ချင်းရဲ့ရဲ့ချာချင်းစင်ရဲ့ချင်းအိုးတနေ့တနေ့ဆိုရင်ကြောင်းရထိတ်လန့်ရရတဲ့အရာတွေခတ်သိမ်းတဲ့ကနေကဲတင်ပေးမဆအနာတော်မူပါဗျာနေညာရှိသမျှအရာအားလုံးလည်းကိုရောဖရလက်တော်ထဲမှာပဲအံ့နာပါဖြစ်ရှိစက်ကပ်ပါလေဖြစ်ရှိဘုရားရဲ့ဂိယူနာတို့ကိုဂျေဇုပြီးစင်သက်ပါမြန်မာနိုင်ငံတော်ကြီးရဲ့တိုင်းဒီနေ့ရက်ွက်ချေးရွာခရိုင် အားလုံးအတွက်ဆုတောင်းပါလေခတ်သိမ်းရအတွက်ဆုတောင်းပါလေလူတန်းစစ်အားလုံးအတွက်ဆုတောင်းပါလေကိုရောလက်တော်ထဲမှာအံ့နံပါလေဖေယကိုရောရှင်မရှိရင်ကျွန်တော်အသက်တာဒီဆုံးရှုံးမှုဖြစ်ပါတယ်ကိုရောရှိတဲ့အတွက်ကြောင့်မလို့ဘုရောမှာဆုံးရှုံးစရာမရှိတော့ပါကိုရောနာမှာဘုံချပါစေကိုရောပို့ဆောင်နေတဲ့နေ့ရက်ကာလတိုင်းအတွက်ယေရှုတင်သလိုဣသရေလမျိုးကိုပို့ဆောင်နေဖေယဒီနေ့ကိုရောသားသမီးများကိုလည်းပို့ဆ
ကျွန်တော်တို့ရဲ့ဘုန်းကြီးပါစေ၊ဝေပြမှုတွေရှုပ်ထွေးမှုတွေအမျိုးမျိုးရှိပါလေ။ကိုရောလက်တော်ထဲမှာပဲစက္ကအနံပါလေ။ကျွန်တော်တို့ညမမီနိုင်တဲ့ကိစ္စတွေမြောင်များစွာရှိပါလေ။ကိုရောလက်တော်ထဲမှာပဲစက္ကလေအနံပါလေ။ဖာဖျား။တိုင်းပြည်ကြီးကိုကောင်းချီးပေးသနာတော်မူပါ။မြန်မာနိုင်ငံကြီးကိုပြန်လည်ရှင်သန်စေပါ၊ကျန်းမာစေပါဖာဖျား။ကိုရောလက်တော်ထဲမှာအနံစက္ကလေ တခင်ယေရှုခရစ်တော်ဖခင်နာမ၌အလွန်ယုံကြည်စွာအနံစက္ကလေဆုတောင်းကြပါ၏အဖာအာမင်အာမင်အောင်းမရဖျားရှင်သည်တိုင်းပြည်ကြီးအတွက်လက်ဆက်လက်ကောင်းချီးပေးပါယုံကြည်ပါလေအခုကျွန်တော်ဆက်လက်ပြီးတော့မှမိသားစုများတစုစီအတွက်ဆုတောင်းဖို့အချိန်လေးယူဖို့ရန်ဖြစ်ပါတယ်ဖီဒယ်နဲ့တကွာမိသားစုများအတွက်လည်းကျွန်တော်တို့ဆုတောင်းပေးပါမယ်တူတကွာ ဆူတောင်းရတဲ့အတွက်လေဝမ်းမြောက်ပါတယ်မချူမာရင်နေတကွာသားနဲ့သမီးအတွက်တော်၎င်းသက်ဆိုင်တဲ့ရှင်မျိုးသားချင်းတွေအတွက်တော်၎င်းမခင်မာရင်နေတကွာသားနဲ့သမီးသက်ဆိုင်ဆက်နေသောသူများအတွက်တော်၎င်းဆူတောင်းပေးဖို့ဖြစ်ပါတယ်မမြမြနေတကွာသူရဲ့ခင်မွန်းတဲ့ရဲ့အသက်တာခရစ်တော်ကိုကယ်တင်မှရှင်ဖြစ်ယုံကြည်ဝန်ခံလာဖို့ဆက်ပြီးကျွန်တော်ဆူတောင်းရအောင်ဖျားရှင်ပြင်ဆင်ပါပါသူရဲ့ခင်မွန်